COVID-19 ချင်းငွေသက်တမ်း၃နှစ်ကျော်လွန်ပြီးချင်းငွေအရင်းအတိုးတွေပြန်လည်ပြည့်စုံဖို့ကြံရှိနေတဲ့ကုမ္ပဏီလုပ်ငန်းတွေချင်းငွေသက်တမ်းတိုးမြင့်ပေးဖို့အစီအစဉ်မရှိဘူးလို့ COVID-19 ကြောင့်ဖြစ်ပေါ်လာနိုင်သည့်စီးပွားရေးတက်ရောက်မှုများအပေါ်ကုစားရေးလုပ်ငန်းကော်မတီဥက္ကဋ္ဌရင်းနှီးမြှုပ်နှံမှုနှင့်နိုင်ငံသားစီးပွားဆက်သွယ်ရေးဝန်ကြီးဌာနပြည်သူ့ဝန်ကြီးဒေါက်တာကန်စောကပြောပါရယ်COVID-19 ကြောင့်ဖြစ်ပေါ်လာနိုင်သည့်စီးပွားရေးတက်ရောက်မှုများအပေါ်ကုစားရေးလုပ်ငန်းကော်မတီအစည်းအဝေးအမှတ်စဉ်၃မြင်းဆောင်၂၀၂၄ကိုဇူလိုင်၂၄ရက်မနက်ပိုင်းကနေပြည်တော်မှာရှိတဲ့ရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံသားစီးပွားဆက်သွယ်ရေးဝန်ကြီးဌာနမှကျင်းပခဲ့စဉ်အထက်ပါအတိုင်းပြောကြားခဲ့တာဖြစ်ပါတယ်။လုပ်ငန်းကော်မတီဥက္ကဋ္ဌပြည်တော်စုဝန်ကြီးကနိုင်ငံတော်ရဲ့လှည့်ပတ်ရန်ပုံငွေကိုငွေကျပ်ဘီလီယံ50နဲ့အထွေထွေပို့ရှင်ရန်ပုံငွေကနေထုတ်ပေးထားတဲ့ငွေကျပ်ဘီလီယံ150ကနေငွေကျပ်50ဘီလီယံစုစုပေါင်းငွေကျပ်100ဘီလီယံကိုပြန်လည်ကောက်ခံပေးစီမှုနဲ့ပေးသွင်းပေးမှုချင်းငွေပြန်လည်ပေးဆက်ဖို့နိုင်ငံပိုင်သတင်းစာတွေမှာကြေညာချက်ထည့်သွင်းထုတ်ပြန်ပြီးတဲ့နောက်2024ခုနှစ်ဇွန်လနဲ့ဇွန်လလအတွင်းချင်းငွေပြန်လည်ပေးဆက်မှုတိုးတက်လာတဲ့အခြေအနေတွေဆက်လက်ဆောင်ရွက်ရမယ့်အခြေအနေတွေကိုရှင်းလင်းဆွေးနွေးပြီး COVID-19 ရန်ပုံငွေကနေချင်းငွေတွေဟာနိုင်ငံဗန္နာရန်ပုံငွေတွေဖြစ်တာကြောင့်မဖြစ်မနေပြန်လည်ပေးဆက်ကြဖို့တာဝန်ရှိကြောင်းချင်းငွေသက်တမ်း၃နှစ်ကျော်လွန်ပြီးချင်းငွေအရင်းအတိုးတွေပြန်လည်ပေးဆက်ဖို့ကြံရှိနေတဲ့ကုမ္ပဏီလုပ်ငန်းတွေနဲ့ဆက်လင်းပြီးချင်းငွေသက်တမ်းတိုးမြင့်ပေးဖို့အစီအစဉ်မရှိကြောင်းပြန်လည်ပေးဆက်မှုမရှိသူတွေကိုစီမံခန့်ခွဲမှုနည်းလမ်းတွေလုပ်ငန်းစဉ်တွေနဲ့အမြဲဆုံးပြန်လည်ရရှိရေးဆက်လက်ဆောင်ရွက်ရမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။